ကဘာကြီးက2026ခုနှစ်ထဲကိုရောက်နေပြီမဲ့အခုထိ2018ခုနှစ်ထဲမှာပဲရှိနေသေးတဲ့နိုင်ငံတနိုင်ငံရှိတယ်ဆိုရင်တင်ယုံနိုင်မှာကျွန်တော်ကတော့ပိုင်စော်ထက်ပါဒါမျိုးဘူးတုဒ္ဒရသည်မဲ့အကြောင်းအရာလေးတွေကိုတင်ဆက်ပေးနေသူကြောက်ပါအခုပဲစလိုက်ကြအောင်အဲ့ဒီနိုင်ငံကတော့အာဖရိကဥကြိုဒေသမှာရှိတဲ့အီသီယိုပီးယားနိုင်ငံမှာဖြစ်ပါတယ်ဒီနိုင်ငံကကဘာမှာသုံးနေတဲ့ပြက်ကလေးကိုမသုံးမဲ့ကိုပိုင်ပြက်ကလေးကိုသုံးဆွဲတာကြောင့်ကဘာရစဲထက်9နှစ်နဲ့10လနောက်ကျနေတာပါပိုပြီးထူးခြားတာကသူတို့စီမှာတစ်နှစ်ကို12လမဟုတ်ပဲ13လရှိနေတာဖြစ်ပါတယ်ဒါကြောင့်လေသူတို့နိုင်ငံတစ်နှစ်မှာ73လနေအောင်ကြီးရတဲ့နိုင်ငံလို့တင်စားခေါ်ဝေါ်ကြပါတယ်သူတို့ရဲ့အချိန်ရည်တွက်ပုံကလည်းလူတိုင်းကိုခေါင်းမူသွားစေပါတယ်ကဘာမှာတရက်ကိုညသက်ကောင်ရန်12နာရီကနေစတင်ရည်တွက်ပေမဲ့အီသီယိုပီးယားမှာတော့မနက်နေထွက်ချိန်ကို0နာရီအဖြစ်သတ်မှတ်ပြီးရည်တွက်တာပါဒါကြောင့်သူတို့စီမှာမနက်9နာရီဆိုရင်1နာရီလို့အတိတ်ပဲရပြီးအချိန်စနစ်ကလည်းတခြားနိုင်ငံတွေနဲ့လုံးဝကွဲထွက်နေပါတယ်ဒါတွေမကသေးပါဘူးအီသီယိုပီးယားဟာလူသားအလုံးရဲ့ဇင်းမြင့်စတင်ရာနေရာလို့လည်းကြော်ကြားပါတယ်ကမ္ဘာရှေးကြဆုံးလူသားရုပ်ကျွင်းလို့သတ်မှတ်ထားတဲ့လူစီကိုဒီနိုင်ငံမှာပဲတွေ့ရှိခဲ့တာပါအာဖရိကတိုင်းမှာဥရောပနိုင်ငံတွေရဲ့ကိုလိုနီပြုခြင်းကိုလည်းလုံးဝမခံရတဲ့တခုတည်းသောနိုင်ငံလည်းဖြစ်တယ်ဒါကြောင့်သူတို့ရဲ့ယဉ်ကျေးမှုဟာစာပေနဲ့ဘာသာစကားတွေကဘယ်သူလွှမ်းမိုးမှုမှာပါပဲဒီနေ့အထိအစစ်မှန်တိုင်းတည်ရှိနေတာတကယ်ကိုလေးစားဖို့ကောင်းတဲ့အချက်ပါအနာဂတ်ကနေအတိတ်ကိုပြန်သွားခြင်းနဲ့ဆိုရင်တော့အီသီယိုပီးယားကိုသွားဖို့အကြံပြုချင်ပါတယ်တင်နဲ့တင်းကောင်မလေးရဲ့အနာဂတ်စီကိုတော့ပြန်သွားလို့မရဘူးဆိုတော့တတိထားပေးပါ